Ồ, trên nhà biển là là từ phong phú một lên thì nó đã 3 lần ạ. rồi Châu Nam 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 ạ. Xin chào và đây. Mà tôi là tôi chào bà. hô bảo nhá. Nam Nam. Chắc mày chạy không là được chào bà. Chào mày giờ rồi. À, bà ra bế mà yêu Nam Nam. mà yêu bao giờ này bị đó phi là để cho mày vào nhà nó Nam Nam Nam. yêu ra mẹ mà biết mà chỉ bảo nó À, như ông nói, tôi xin nên để đoàn hình này, tiền bất, tiền bèo đó đấy. Nào, hoa giáo là bà, bà lên nửa thì mà ấy thì là hồ. Như ông nói cho, hoa bộ khăn nạ cụ yê hồ, bà lên, cô khá xin nên nè chá lại khá. Lúc mà ấy mà lên, bà lên như ông bảo tật đấy. Hồ là, hả là ông điều vậy? Mà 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 mà. Ủa, chết tất đấy, như nàng nhà đó, nhà ấy bộ. Hồ mẹ, ấy lô giáo là chết tất bà ấy. Ok. Bà lên chá ấy. Nhà đi đi trong này bài xuống này khăn nào của ai hoài hello anh em loại hàng gì mà xuống này chết tập bài nào mà để yêu ra ra thôi là họ bố yoga là yêu yoga là ừ bài là bố xem gì bài là sai bài là sao bài là bố hả là nào mà nào mà tu à ai yêu nhớ chi cái này mà chỉ đi cả thả việc tu à của yêu yoga chết tập bài xem này อายุเยอะขึ้นดีกาขึ้นเนี่ยไอ้เนี่ยเอาจะเลยเช่นเนี่ยไอ้อายุปีวัยค่ะอายุเยอะกว่าเนี่ยเนี่ยนี่น่ะมาป้ามาแล้วเนี่ยเพชรตัวไอ้โหบ่เอ้ยยืนยงยกอ่ะจะเพชรตัวโอเคนั่นๆๆๆซึ่งเนี่ยเอ่อกูก็เลยยืนรอเลยเช่นเนี่ยไปรอเนี่ยเปลี่ยนลําเลยตัวไอ้อ่ะมันนี่ก็รอ เสียลิ้วมีได้เกลอโอเคครับเป็นบาร์ก็เช่นเดียวกันเราเลยเออเปลี่ยนอะไรไม่ได้ที่ผู้รู้เอาไปว่าบูราโอจุกอะไรไปมาขันไหนมีรอกูอยากนั่นๆๆอาจารย์อยู่กันเลยราดิโอโอเคโอเคแล้วก็บูมีชีโร่ได้กาลาสิทธ์เอาเปลี่ยนอะไรไม่รู้เอาไปว่าอะไรเนาะ นั่นๆๆๆว่าแล้วเนาะไปต่อตะเลนนี่ไปรวมดีรู้สึกได้มั้ยต่อตะเลนล่ะรู้สึกแล้วนี่อ่ะตาปูดาตาหูอ่ะเนาะนั่นๆๆๆเออนี่มันรู้อ่ะต่อตะเลนก็เรามาต่อละก็ไม่ทีนี้เลยไม่รู้อ่ะเนาะนั่นๆๆๆโอเคโอเคนั่นๆๆอู้ชิเมียอู้เมเจ้าเจียเลยทุกชื่อรู้ชิเมียไอ้อาจารย์เนี่ย ถ้าเดียวปงตะเลยจ้ะมะนี่ก็จ้ะรอมะนี่เนี่ยเนี่ยมาอ้าวขึ้นตัวเลยเนี่ยไอ้อ่ะมันไม่ตัดไปไหลไม่มาไม่จ๋าชื่อไม่จะน่าชื่อไม่ว่าน้องตะมามามาอ่าอธิกอ่ะเช่นเนี่ยยีรอก็เลยโหว่าแล้วตีเหล้าตั้งไหนแล้วก็สอดเลยเช่นเนี่ยだใบแม้ทุเลยทุเลโอเคตานี่มาก็ เออตะชู่หายตู้ตะเตะตะชู่อย่าอย่ามาตู้ตะบุโลคันซาเลยโอเคโอเคเอออะไรเนเนมีชอบกินดูป่ะเคยป่ะครับมามาดูหามิวเลยส่วนอุบมาหูมานะโลหามิวบ่ใช่ป่ะโอเคมานะโลหามิวก็ดิรอหูว่าแล้วมานะโหเออมานะโดยที่ว่าเออเออเออ ขนาดนั้นอะไรอยู่อ่ะปอลาเลยป่ะอุบมาส่วนมานะโดยเราเลยชิ้นเดียวอย่างนี้กูตะคู่ลงไหนน่ะเนี่ยแหละปัดตัดเนี่ยอ่ะโอเคปัดตัดเนี่ยก็อซ้อซาตะคู่เนี่ยแหละปัดตัดเนี่ยขาจาแล้วหามิวเนี่ยปัดตัดลาแล้วอุบมาตะชาตะชาเดียวๆก็กูแท้กูเราก็ไม่ลงไหนดูกูอ่ะเมียนเนี่ยเดียวๆก็ลงไหนตัวอ่ะกูรู้เปล่ามั้ยอคุยยาตัวอ่ะดูไปพี่ซ้ําดิไอ้ตะคู่ไปพี่ดาหมดเลย กูเนี่ยโหบาลงในสมาเนี่ยปะตะกูเนี่ยมานะบ่เนาะไอ้อันเนี่ยปะตะว่าเตี้ยๆก็ลาไปแล้วที่ไข่เลยรู้ขึ้นมาเลยไอ้มานะถอนตัดลาแล้วอ๋อเว้ยน่ะมานะกูชูในหมดตัดไหนเราอยู่ได้เนี่ยๆอยู่ได้กูก็ไม่โหอ่ะบ่เงินเยอะอยู่ส่วนเลยกูกูตัวอ่ะกูโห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 
ာတာမဟုတ်ပဲနည်းငါဒါကြီးကိုတော့ဖြုတ်မှဖြစ်မယ်ဆိုတဲ့စိတ်နဲ့လုပ်နေ
လို့ပဲဖြစ်နေလိမ့်မယ်လို့ကိုယ့်ကိုယ်တော့အဲ့လိုမြင်တယ်ဒါပေမဲ့လည်းမာနကမပြုတ်ဘူးဟုတ်ကဲ့အဲ့လိုဖြစ်နေတယ်ဆင်ပြားဟုတ်ကဲ့ဟုတ်ပါတယ်ဗျာအဲ့လိုမျိုးကလည်းပဲအဲလူတွေအလုံးလို့လို့ဖြစ်နေကြပါတယ်ဗျာနော်မှန်ပါအဲ့ဒီအလုံးလို့လို့ဖြစ်နေကြတာရဲ့ပြမအကြောင်းနဲ့ပါတော့မာနဆိုတာဘာပြောတာလို့သိပ္ပတိလို့ဟာဗျာနော်မှန်ပါမှန်ပါအရှင်ဗျာဥမာမာနဆိုတာဘာပြောတာလို့မသိဘူးလို့ဆိုလို့ရှိရင်မာနကိုဆိုကြောဆိုအနတ္တလက္ခဏာသုတ်တာပါဘောနော်မှန်ပါအရှင်ဗျာခဏနဲ့အနတ္တလက္ခဏာသုတ်တာနဲ့တော့ဝိရမဟုတ်ပါဘူးထွားရနော်မှန်ပါမှန်ပါအရှင်ဘုရားဆိုတာတပည့်တော်ဟောဘူးပါရှင်ဘုရားဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအနတ္တလက္ခဏာသုတ်တာပါအနတ္တထိုက်တဲ့ဟာဆိုတဲ့အရာတွေဟာတကယ်တော့သူကမာနဖြစ်တဲ့အရာတွေပဲဗျာနော်ဩမှန်ပါအဲ့တော့အနတ္တလက္ခဏာမသိဘူးရခက်တာကဓမ္မစကားဘုဒ္ဓတာသုတ်တာနဲ့စပ်ပြီးပါသူကတည်ရပါဦးရရှင်းတော်ဟောထားတာဆိုတော့လေမှန်ပါရှင်အဲ့ဓမ္မစကားဘောဓနာသုတ်တာနဲ့မဆက်ဖဲနဲ့အနတ္တဆိုတာတွေကိုအကုန်လုံးအဲယူပါဘိက္ခူရတ္တာဝေဒနာဘိက္ခူရတ္တာတင်ညာတင်္ခါရဝိညာဏဘိက္ခူရတ္တာဆိုတော့ယုတ်တရားဝေဒနာရောတင်ညာရောတင်္ခါရရောဝိညာဉ်ရောအကုန်လုံးကအနတ္တလို့ပဲဒီအမိဓမ္မပုဂ္ဂိုလ်တွေကပြောကြတော့တာဟုတ်ဗျာတော့မှန်ရှင်ဗျာအဲ့ဒါဟုတ်လည်းမဟုတ်ဘူးဗျာဘယ်တမန်ကဘောဓနာသုတ်တာနဲ့ဆက်လိုက်ပါသူကတည်တာဗျာနော်မှန်ပါဓမ္မစကဘောဓနာသုတ်တာမှာဘာပြောသလဲလို့ဆိုရင်တော့ဒုက္ခသစ္စာကိုဒီခန္ဓာ၅ပါးလုံးမဟုတ်ဘူးမဟုတ်လားမှန်ပါမှန်ပါဒုက္ခသစ္စာဆိုတာဥပါဒာနဲ့ခန္ဓာလို့ဆိုရဲခန္ဓာပဲမဟုတ်လားဗျာနော်မှန်ပါရှင်ဗျာဥပါဒာနဲ့ခန္ဓာဆိုတာလည်းပဲဘာတွေလုံးလို့မင်းရဲ့တကယ်တော့ကံခန္ဓာတွေပဲဗျာနော်မှန်ပါမှန်ပါဥပါဒနဲ့ခန္ဓာဆိုတာကံခန္ဓာဆိုတာအကုသိုလ်ကံပဲဖြစ်ဖြစ်ကာမကုသိုလ်ကံယူပကုသိုလ်ကံအယူပကုသိုလ်ကံကံ၄မျိုးရှိတာမဟုတ်လားဗျာမှန်ပါရှင်အဲ့ဒီကံ၄မျိုးဟာအဲသူကပြောဆိုတော့အဲကာမအကုသိုလ်ကံပဲဖြစ်ဖြစ်ကာမကုသိုလ်ကံပဲဖြစ်ဖြစ်ယူပါကုသိုလ်ကံပဲဖြစ်ဖြစ်အာယူပါကုသိုလ်ကံပဲဖြစ်ဖြစ်ဘယ်ကံဖြစ်ဖြစ်ပေါ့ဗျာနော်မှန်ပါမှန်ပါလူဝဲလောက်တာမဟုတ်ဘူးဗျာနော်မှန်ပါအဲလူဝဲတော့အကုသိုလ်ကံဆိုလူများကိုရိုက်ချင်ရိုက်ပလိုက်ပဲလို့ဆဲချင်ဆဲပလိုက်ပဲလို့အိုချင်ဟောက်ချင်နောက်ချင်လဲအိုဟောက်နောက်ပြလိုက်ပဲလို့ဆိုတာဆိုတော့ဒါလူဝဲလောက်တာလို့ထင်တာမဟုတ်လားဗျာနော်မှန်ပါဆရာတကယ်တော့အကုသိုလ်ကံဖြစ်တဲ့ပေါ်တာတွေဟောက်တာတွေငောက်တာတွေရိုက်တာတွေပုတ်တာတွေခိုးတာတွေဆိုးတာတွေပတ်တာတွေဖြတ်တာတွေဒါမှမားတာတွေမျိုးစုံပေါ်ကြနော်မှန်ပါဘူးအဲ့ဒါတွေကလူရောမားတာတွေမဟုတ်ဘူးရပြီလားမှန်ပါဘူးဘယ်လောက်တာတွေမဟုတ်ဘူးလူမှတာတွေမဟုတ်ရင်ဘယ်သူကလောက်တာတုံးလို့မေးလို့ရှိရင်အကိလေသာမရှိဘဲနဲ့လုံးလို့မရဘူးလေမှန်ပါမှန်ကိလေသာကနေပြီးတော့ပဲဒီကံတွေကိုဖြစ်စေတာဗျာတော့မှန်ပါမှန်။အဲ့တော့ဗျာ၊ကံရဲ့အကြောင်းဟာကိလေသာပဲလို့ပြောခဲ့တဲ့စကားကိုဒီမျိုးလိုအဘိဓမ္မာပုဂ္ဂိုလ်တွေကအမှုမဲ့မှတ်မဲ့ထားတယ်ဗျာနော်။မှန်ပါမှန်။တကယ်တော့ကံရဲ့အကြောင်းဟာကိလေသာပဲဆိုတော့ကိလေသာမရှိဘဲနဲ့ကံမဖြစ်ဘူးဗျာနော်။မှန်ပါမှန်ပါ။ကိလေသာရှိမှကံဖြစ်တာလို့ဆိုတဲ့အခါကျတော့ကံရဲ့အကြောင်းဟာကိလေသာလို့ဟောတိပတ္တိမပြောဘူးဗျာ။ဒီအမိဓမ္မာပုဂ္ဂိုလ်ရလေမှန်ပါပါကံဆိုတာဘာလို့ဆိုရင်စေနာပဲလို့စေနာပါမကံဖြစ်တယ်တဲ့ဘယ်လိုပြောတာမဟုတ်လားဗျာမှန်ပါမှန်ပါစိတ်တိုင်းစေနာပါလားကြီးတယ်ပဲဗျာနော်မှန်ပါစိတ်တိုင်းမှန်ပါစေနာပါလားဆိုတော့စေနာပါလားကံဖြစ်တယ်ဆိုရင်စိတ်တိုင်းဟာကံနေဖြစ်တယ်လားလို့သူပြောမှာပေါ့နော်မှန်ပါမှန်ပါတကယ်တော့အဲ့လိုစေနာဘိက္ခုရေလို့ဆိုရယ်ဘုရားကကံဆိုတာစေနာပြောတာပဲလို့ပြောတဲ့စကားဟာဘုရားဟောတဲ့ဘေပါဠိတော်မှာမပါဘူးဗျာသိလားဩအဲ့ဒါကိုတကယ်တော့မသိဘူးရှင်ဘယ်မှာမပါသလိုဆိုလို့ရှိရယ်ဘုရားမရှိတဲ့နောက်နှစ်ပေါင်း300လောက်200 300 400ကြာတဲ့လောက်မှာရေးခဲ့တဲ့စာပေါ့ဗျာနော်မှန်ပါမှန်ပါ
ไอ้ตาตบุแท้มามาศีลาไม่คุยกามวดามิสระปาร่อล่ะครับอ๋อไอ้หลุสู่กระเดะก็พยาบอกเกเรตุฏฐานบ่เปียเนาะมาๆๆไอ้ตุฏฐานนี่แท้มาตุฏฐานสระรอดีกานี่แกตุฏฐานเมธิมานี่แกตุฏฐานอินทุฏฐานนี่แกตุฏฐานขุรกะอายุโหตายุฏฐานนี่แกตุฏฐานขุรกะมาๆๆดูรอတုတ်တန်၅ခုအစုရှိတယ်မဟုတ်လားဗျာမှန်ပါမှန်ပါအဲ့ဒီ၅ခုအစုတွေတမှာတစ်ခုမှာမစေနာဘိခွေကာမဝရမိလို့မပါဘူးဗျာမှန်ပါမှန်ပါအဲ့လိုဆိုတော့ဘုရားပြည့်စေနာကံမဲလို့မပြောပါဘူးဗျာနော်မှန်ပါမှန်ပါဘာပြောတယ်လဲလို့ရှင်တော့တကယ်လို့သာကိလေသာမရှိခဲ့ရင်ဟုတ်ကိလေသာမထခဲ့ရင်ဟုတ်တယ်ဒီတာတခါလေထကြွပြီးမလာခဲ့ရင်ကံမြောက်ပါမလားနော်ပြင်းရပါမယ်ညမဖြစ်ဘူးရနော်ဟုတ်ပါဒီတော့ကံမှန်သမျှဟာဒီတာကနေပဲဖြစ်စီတာပဲဗျာနော်မှန်ပါမှန်ပါအဲ့ဒီတာဆိုတာလည်းမသိရဘူးရနော်မှန်ပါချစ်ဒီရဆိုကိလေသာဆိုတော့ဘာတုံးလို့မေးပြန်ရင်လည်းပဲမသိချင်စရာဖြစ်ပြန်ရောဗျာနော်မမမတကယ်တော့ကိလေသာဆိုတာဘာလို့ဆိုတော့ကိလေသာဆိုတာဝိဘက်ကနေပြီးတကလားဝိဘက်စိတ်ပေါ့ဗျာနော်မမမမလူတွေမှာဝိဘက်စိတ်ကလည်းလူတိုင်းရှိတာမဟုတ်လားဗျာနော်မမကြီးဗျာအဲ့ဒီဝိဘက်စိတ်ကအာယုံကိုသွားပြီးတော့တွေ့လို့ရှိရဲ့အဲ့တွေ့တဲ့အာယုံကိုဝိဘက်စိတ်ကပြန်ပါတာဗျာနော်မမမမဆိုကြပါစို့အစင်းလှလှအာယုံကိုတွေ့တယ်အစင်းကြောက်စရာအာယုံကိုတွေ့တယ်တမျိုးမျိုးတွေ့တယ်ဆိုတော့ဗျာမှန်ပါမျက်စိကအစင်းကိုမြင်တာဖြစ်ပေမဲ့ကြောက်စရာလို့လည်းမမြင်ပါဘူးဗျာနော်ဟုတ်ပါတယ်ဗျာကြိုက်စရာလို့လည်းမမြင်ပါဘူးဗျာနော်မှန်ပါမျက်စိအဖြစ်အစင်းကိုမြင်တာပဲရှိတယ်ကြိုက်တာလည်းမပါဘူးကြောက်တာလည်းမပါဘူးဗျာနော်မှန်ပါဒါတို့နှာခေါင်းတို့ကလည်းဒီတိုင်းပါပဲဗျာနော်မမအဘအယုန်နေနာအယုန်နေကိုတွေ့ပြီပဲလို့လည်းပဲကြိုက်စရာအတန်နေအနတ်နေရှိပါဘူးဗျာနော်ကြောက်စရာအတန်နေအနတ်နေလို့လည်းပဲအဲဒီသောတာသတ္တသောတာတို့ဆိုတဲ့စိတ်တွေတို့ပါဗောဗျာမမနာဝိညာဉ်တော့မသိပါဘူးဗျာနော်မမကာနာဝိညာဉ်လည်းမသိပါဘူးဗျာနော်အဲဒီပြောမယ်ဆိုရင်အဲ့မြင်တာတွေတို့ကြားတာတွေတို့အနားရပါအတွေ့အထိတွေခံစားတာတွေတို့ဆိုတာရာအဲမျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုယ်တွေနဲ့ပဲသိတာမဟုတ်လားဗျာမှန်ပါဗျာအဲ့ဒါတော့ကြိုက်လို့လည်းမရဘူးကြောက်လို့လည်းမရဘူးဗျာနော်မှန်ကြောက်လို့လည်းမရကြိုက်လို့လည်းမရပါဘူးလို့အဲ့ဒီအာယုန်တွေကိုတွေးလာပြီးဆိုရင်တော့ဥတော်ထဲထဲလိုက်တော့ဘယ်ငကိုဥတော်တွေနဲ့လည်းပြန်ပြီးဆက်ဆက်ပြီးတွေးရတော့တာဟုတ်ဗျာနော်မမကြီးငကိုအုံတော့တင်နဲ့ဆက်ဆက်ပြီးပြရတာငကိုအုံတော့တဲ့မှာဘာတွေရှိရောဆိုတော့ကံလုတ်ထားတဲ့ဝိဘက်တွေရှိတာမဟုတ်လားဗျာဥပ္ပစိတ်တွေလေမမကြီးငဥပ္ပစိတ်တွေလူပြီးထားတဲ့အဟောတဲ့အုံတော့တရားရှိတာဆိုတော့အဲ့ဒီဝိဘက်စိတ်ကနေပြီးတော့အဲ့ဒီအစင်းဟာကြောက်စရာကြီးလားဟာအဲ့ဒီအစင်းဟာကြောက်စရာကြီးလားဟာလို့တော့တွေးတော့တာဟုတ်ရတော့မမကြီးအဲ့လိုပဲအတန်နေနဲ့ရတာတွေအတွေ့အထိတွေလည်းဒါတွေကကြောက်စရာတွေလားဟာဒါတွေကကြိုက်စရာတွေလားဟာလို့ဆိုပြောဒါမတွေ့ရတော့လားဗျာတော့မှန်ပါစီအဲ့ဝိဘကတွေ့တော့ဝိဘကဝိဘစိတ်ကပြန်ငွားစိတ်ကြီးကအပြတ်စိတ်ကြီးဖြစ်နေတယ်ဆိုတော့ဗျာမှန်ပါစီအပြတ်စိတ်ကြီးဖြစ်နေတယ်ဆိုရင်အဲ့ဒီအဆင်းကိုလည်းအပြတ်လို့မြင်ပါပဲဗျာတော့မမကြီးအဲ့ဒီအတန်တို့အနန်တို့အရသာတို့အတွေ့အထိတို့ဆိုလဲအပြက်လိုပဲမြင်ပါပဲဗျာနော်မမကြီးတကယ်တော့ဝိပတ်တွေကတော့အပြက်တွေပဲဗျာနော်မမမမဘုရားကအပြက်တွေပဲလို့ဆိုတာကအဲဆိုကြပါစို့ဗျာကံနေရနေပြီးတော့ဖြစ်တာမဟုတ်လားဝိပတ်ဆိုတာသူ့ဘာလို့ဖြစ်တာမဟုတ်ပဲအုံတော့တဲ့သူ့ဘာလို့ဖြစ်နေတာမဟုတ်ဘူးလေမမမမဟုတ်တော့တဲ့သူ့ဟာသူရှိနေတာမဟုတ်တော့ဘယ်အနေရှိအောင်ဆိုတော့ကံလှုပ်လိုက်ပြီလို့ဆိုရင်တော့ကံကတော့လက်တဲ့တစ်ခါတည်းထပ်ပတ်ပြလိုက်တာ၄လို့ထပ်ပတ်ပြလိုက်တာ၄လို့ဆိုရတယ်က
တကယ်ကိုကံဆိုတာကာယဝစီမနောတွေနဲ့လောက်တာမဟုတ်လားဗျာဟုတ်ပါပြီအဲ့ဒါတွေကတော့အမှားတွေအလွန်နေပဲမဟုတ်လားမှန်ပါမှန်ပါအဲ့ဒီအမှားတွေမရှိတဲ့နောက်အဲ့ဒီကံတွေပြီးတဲ့အခါကျတော့အဲ့ဒီကံတွေရဲ့အကျိုးဝိပဿနာတွေကလည်းပဲဥတော်ထဲမှာဖြစ်တည်ကြနေတာမဟုတ်လားမှန်ပါမှန်ပါအဲ့ဖြစ်တည်ကြနေတဲ့ဝိပဿနာတွေကအပြတ်တွေပဲပေါ့နော်မှန်ပါဝိပဿနာဆိုတာဒါပြောပစင်တော့အပြတ်စိတ်တွေပဲဗျနော်မှန်ပါမှန်ပါအဲ့ဒီအပြည့်စိတ်တွေနဲ့ခုနကမျက်စိတို့နားတို့နှာခေါင်းတို့ရှားတို့ကိုယ်တို့ကနေပြီးတော့တွေ့ရတဲ့အစင်းသာနာရတာအတွေ့အထိဆိုတဲ့ဟာတွေကိုသုံးတတ်တာပေါ့နော်မှန်ပါမှန်ပါသုံးတတ်တာဘာနဲ့သုံးတတ်တာတော့ဆိုတော့ခုနကအပြည့်စိတ်တွေနဲ့သုံးတတ်တာဝိဘက်နဲ့သုံးတတ်တာနော်မှန်ပါမှန်ပါအစင်းတစ်ခုရဲ့ကြိုက်စရာလည်းမဖြစ်စေပါဘူးကြောက်စရာလည်းမဖြစ်စေပါဘူးရနော်မမမမမဗာနေနဲ့ရတာရဲ့အတွေ့အထိလေးလို့ဆိုရတာတခုတည်းတွေကလည်းပဲကြိုက်စရာလည်းဖြစ်စီပါဦးကြောက်စရာလည်းဖြစ်စီပါဦးရနော်မမအဲအုံနောက်ထဲကိုရောက်လို့တခါလဲဝိပဿနာတွေသုံးတတ်တဲ့အခါကျမှဩဒီစင်းလေးရတော့ကြိုက်စရာဟာဒီချင်းကြီးရတော့ကြောက်စရာဟာဒီအတန်နေနဲ့ရတာရဲ့အတွေ့အထိတွေကလည်းပဲကြိုက်စရာဟာဟုတ်အတန်နဲ့ညလာတယ်တွေ့ချီရတော့ကြောက်ကြရည်တွေဟာနဲ့တွားနေပြီးတော့ဝိဘကနေပြီးတော့အတိတော့တာမဟုတ်လားဗျာမှန်မှန်မှန်ဟောအဲ့ခါမှာကိလေသာတွေကထတော့တာမဟုတ်လားဗျာကြိုက်တယ်လို့ကြောက်တယ်လို့ဆိုတာလေမှန်မှန်မှန်အဲ့ဒီကိလေသာတွေထတာကိုဟောကိလေသာဆိုတာလေလူ ਆ ဖြစ်တာမဟုတ်ဘူးလူလုပ်တာမဟုတ်ဘူးဗျာနော်မှန်ပါအဲသူ့ရဲ့ဝိဘစိတ်ကနေပြီးတော့ဖြစ်စေတဲ့ဟာပဲမဟုတ်လားဗျာမမအဲ့ဒီဝိဘကကောအုံတော်ထဲမှာသုမတတူရှိနေတာလားလို့ဆိုရင်တကယ်တော့ဆော့ဝဲလို့ဆိုရဟာကိုဒီကွန်ပျူတာဟောရင်ပြင်းတယ်လို့ပေါ့ဗျာနော်မမမမအဲ့တကယ်တော့အုံတော်ကဘာမှမရှိပါဘူးဗျာနော်လွမ်းနေပြီဆော့ဝဲဖြစ်နေတွင်လိုက်မှအဲ့ဒီလူကြိုက်စရာတို့ကြောက်စရာတို့ဆိုတာတွေကိုအပြည့်စိတ်တရားတွေပြီးတာပါဗျာနော်မမအဲ့ဒီစိတ်ကဘယ်အဖြစ်တာလို့ဆိုတော့သူလည်းလူမပါလာတာမဟုတ်ဘူးတော့မှန်ပါပြီလူမရှိနေတဲ့ဟာလည်းမဟုတ်ဘူးယာယီဟာပဲပေါ့အခုကိုဆေးဆိုးတာလို့ပေါ့ဗျာနော်မှန်ပါမှန်ပါဆေးရောင်ဟာဆေးရုပ်ဆေးရောင်မဆိုးလို့ချက်ဥပမာမပေဘူးမဟုတ်လားမှန်ပါပြီဟိုအုံနောက်မှာလည်းပဲအဲ့လိုမျိုးကြိုက်စရာတို့ကြောက်စရာတို့ဆွဲဟာတွေကိုတွေးမထားလို့ရှိရင်ကြိုက်လို့ကြောက်လို့မရပါဘူးဗျာ။ဥတော်ဘာမှမမရှိတာကြီးနော်။မှန်ပါရှင့်။အခုတော့ဟိုကံလှုပ်လိုက်ပြီဆိုရင်တော့စကားနဲ့ပြောလိုက်ရင်ဖြစ်ဖြစ်လက်နဲ့လှုပ်လိုက်ရင်ဖြစ်ဖြစ်မျက်နှာအနေထားကိုယ်လည်းဟပါနဲ့ပြလိုက်ရင်ဖြစ်ဖြစ်အဲလွန်တာတွေကိုပြပြီလို့ဆိုရင်တော့ပဋိပက္ခဖြစ်ပြီးတော့ကြောက်ကြရကြီးတွေကြိုက်ကြရကြီးတွေဖြစ်သွားပြီမဟုတ်လားဗျာ။မှန်ပါမှန်ပါ။ဟိုအဲ့ဒါဆိုလို့ရှိရင်ကတော့အဲ့ဒီဝိဘတ်တရားတစ်ခါတော့ဆော်ဝဲတွေဖြစ်တဲ့ဥတော်ထဲဝဲကြခဲ့တာဟုတ်လားမှန်ပါမှန်ပါဒါလို့ဆိုတော့ဩဒီဝိဘတ်ကလည်းပဲသူ့ဘာသာသူလူပါမွေးရရနေပြီးတော့ဖြစ်တည်ပြီးတော့ပါဝင်လာတာလို့မဟုတ်ပါဘူးညာတော့မှန်ပါမှန်ပါလူမှာအဲ့ဒီဝိဘတ်တကယ်ကိုလူနဲ့အတူတူရှိနေတာမဟုတ်ပါဘူးလူရဲ့အသေးဆိုတာရှိတယ်နှလုံးဆိုတာရှိတယ်အဲ့လိုရှိနေတာမျိုးလို့အဲ့ဒီဝိဘကလူစီမှာမွေးရပါလာတာမဟုတ်ပါဘူးညာနော်မှန်ပါမှားပါဘူးနော်ဆမ်းပါစီရအဲ့လိုမပါတော့ဘာလို့ဖြစ်တာလဲဆိုလို့ရှိရင်ခုနကပြောခဲ့တဲ့ကံတွေကနေပြီးတော့ဖြစ်စီတာမဟုတ်လားညာနော်မှန်ပါမှန်ပါအဲ့ဝိဘကလည်းလူမဟုတ်ဘူးကိလေသာကလည်းလူမဟုတ်ဘူးဟုတ်တယ်လားနော်ကံမှန်ပါကံဓာတ်ကောလို့ပြောလို့ရှိရင်ကံကလည်းပဲကိလေသာပဲရှိလို့ရှိရင်ကံမဖြစ်ဘူးမဟုတ်လားဗျာမှန်ပါမှန်ပါသူများကိုကိုယ်တော်မကြင်နိုင်ဆဲလိုက်တာတွေတို့ဟောက်လိုက်ငေါလိုက်တာတွေတို့ဆိုရတကယ်တော့လူကလောက်တာမဟုတ်ဘူးညာတော့မှန်ပါမှန်ပါအဲကိလေအဲ့ဒီလူမှရှိနေတဲ့ကိလေသာတွေပြီးတော့ဖြစ်လောက်လိုက်တာမဟုတ်လားမှန်ပါမှန်ပါအဲတော့ကံကလည်းလူမဟုတ်ဘူးတော့ဝိဘကလည်းလူမဟုတ်ဘူးမှန်ပါကိလေသာလည်းလူမဟုတ်ဘူးဒါပေမဲ့လို့တို့လူမှမဖြစ်ဘူးလားလို့ဆိုတော့ကံကလည်းပဲလူပါပဲဖြစ်နေတာပဲဝိဘကကလည်းလူပါပဲဖြစ်နေတာပဲကိလေသာလည်းလူပါပဲဖြစ်နေတာပဲ
ပြောမယ်ဆိုခင်ဗျားတို့ဆရာဝန်တွေသိတယ်လို့ပေါ့ယောဂတွေဟာလူမဟုတ်ဘူးမဟုတ်လားမှန်ပါတယ်မောင်ကျုပ်ရေယုံယောဂဖြစ်တယ်ဆိုတာရေယုံယောဂအကျုပ်ပါမဟုတ်တာကြီးနော်မှန်ပါတယ်ကျုပ်မဟုတ်တဲ့အတွက်ရေယုံယောဂပြောင်းကုပေးရဆရာပြောသွားဒါလေးတော့ကုပေးသဗျာကျုပ်ရေယုံကြီးရတဲ့ခါလဲဟောက်တည်နားနေရဲ့ဗျာလို့ပြောတဲ့ခါကျသူကအာဒါကြောင့်မဆိုတော့ဆေးလေးပေးလိုက်တာပဲဗျာတော့မှန်ပါမှန်ပါဆေးလေးပေးလိုက်တော့ခေါင်းတာတည်ဒါလေးပြောင်းသွားတာပဲဗျာတော့မှန်ပါတယ်ရေယုံကတော့ရေယုံပြောင်းတဲ့အချိန်ရောက်တော့တော်ပြီပြောင်းရတာပေါ့တော့ဟုတ်ပါမှာအဲ့တော့ပြောမယ်ဆိုရင်ယောဂဟာလူဘမဟုတ်ပဲလူဘဘာလာဖြစ်နေတဲ့အရာပဲဗျာတော့မှန်ပါအဲ့ဒါလိုပဲကံကလည်းလူဘဘူးဗျာတော့မှန်ပါလူဘဘာလာဖြစ်နေတဲ့ဝိအဲကိလေသာကြောင့်လာဖြစ်နေတဲ့အရာပဲမဟုတ်လားမှန်ပါရှင်ဒါပြန်ကိလေသာရောလူဟုတ်လို့လားဆိုကိလေသာလည်းဝိဘကြောင့်ဖြစ်တာဆိုတော့သူလည်းလူဟုတ်ဘူးဗျာနော်မှန်ပါစီဒါဝိဘကရောတခါလည်းကိလေသာကိုဖြစ်စေတယ်လို့ဆိုတော့ကြသူကရောဒါပြန်လူတဲ့ပါဝိတဲ့ပါလာလားဆိုတော့ဟုတ်ဘူးတဲ့ဒါဘလို့လို့ရှိရဝိဘမဖြစ်ဘူးလို့တို့ပြောတာမဟုတ်လားဗျာမှန်ပါမှန်ပါအဲ့တော့ဝိဘရဲ့ကိလေသာရဲ့ကာယသုံးခုဟာလူပါလဲနေတာမဟုတ်လားဟုတ်ပါရဲ့ရှင်လဲနေတော့အဲ့ဒါလူလာလို့ဆိုလူလည်းမဟုတ်ဘူးညာတော့မှန်ပါမှန်ပါခင်ဗျားတို့ဆရာတော်နေကုနေကြတဲ့ယောဂတွေဆိုတာဖြစ်တဲ့လူလားဖြစ်ခင်ဗျားတို့ဆရာတွေကုလိုက်တော့ပျောက်တဲ့လူလည်းပျောက်ဟောဖြစ်လိုက်ပျောက်လိုက်တယ်ပဲမဟုတ်လားညာတော့မှန်ပါမှန်ပါဩအဲ့လိုဆိုဒါလူမဟုတ်ဘူးလို့ဆိုလူမဟုတ်တဲ့ဟာကိုအတ္တလို့ပြောမလားအတ္တလို့ပြောမလားဆိုတော့အနတ္တအနတ္တလို့ပဲပြောမှာပေါ့ဟုတ်တယ်အဲ့ဒါကံကအနတ္တပဲညာတော့အမှန်မှန်ပါအဲ့ဒီကံကအနတ္တလို့ဆိုတော့အဲ့ဒီအနတ္တလို့ဆိုတာကိုအဲ့ဒီကံတစ်ခုတိုင်းတစ်ခုတိုင်းကိုဒီကောင်ဟာအနတ္တဖြစ်တယ်ဟုတ်ငါဟာမဟုတ်ဘူးဟုတ်တယ်မလားနော်ဟုတ်ပါတယ်ရှင်ဒီကောင်ဟာငါလည်းမဟုတ်ဘူးဟုတ်တယ်မလားနော်အဲ့ဒါပါတမိမာနလို့ဒါလိုပြောတာဟုတ်ဗျာနော်မှန်ပါမှန်ပါမသိတဲ့အခါကျတော့အဲ့ဒီကံကိုငါလို့လည်းထင်တယ်လို့ကထင်တယ်ငါလို့ထင်တယ်လို့ကလည်းထင်တယ်ငါရဲ့အမှန်လို့အဲထင်တယ်လို့ကလည်းထင်တယ်ဟုတ်တော့လားဗျာမှန်ပါမှန်ပါအဲဤသောဟဘတမီဟုတ်လားဟုတ်ပါဘူးလို့ထင်တယ်ဗျာဤသောဘေအတ္တဟုတ်တော့လားတော့အတ္တလို့ထင်တာမဟုတ်လားဗျာနော်မှန်ပါမှန်ပါအဲ့တော့ကံကအနတ္တလည်းဟုတ်တယ်ဟုတ်တော့လားတော့မှန်ပါအတ္တမဟုတ်ဘူးဗျာနော်မာနလည်းမဟုတ်ဘူးဝိမာနလည်းဟုတ်တယ်နော်လောဘလည်းမဟုတ်ဘူးဗျာနော်ဣဒ္ဓအိသောဟဘတ္တမိရောဣဒ္ဓမာမဗောဗျာမှန်ပါမှန်ပါအရိကဟာကိုယ်ကံလည်းမဟုတ်ဘူးဗျာနော်မှန်ပါဒီယောဂကိုကိုယ်ယောဂလို့ပြောလို့ဖြစ်ပါမလားဗျာနော်အော်ဟိုပါလေတကယ်အရင်သက်လိုက်ရင်တော့မဖြစ်ဘူးကွာစကားဖြစ်တာပြောကြတာပေါ့မနာဖြစ်တာကို့မှာဖြစ်တယ်လို့ဒါကိုယောဂလို့ပြောကြတာတကယ်တော့ကိုယောဂလည်းမဟုတ်ဘူးနော်မှန်ပါမှန်ပါကိုယောဂမဟုတ်လို့ဒါလည်းဆရာကြီးအဲ့ဒီယောဂကြီးကဗျာရုပ်ရှင်ကိုလာနေနေတယ်သူ့ကိုဒါတစ်ထပ်တော့လုပ်ပြီးသမအောင်တဲ့ပြောလိုက်တဲ့အခါကျတော့ဆရာနေပြီးတော့ဆေးလူပေးလိုက်တာပဲမဟုတ်လားဗျာတော့မှန်ပါမှန်ပါတကယ်လို့ဒါကိုယောဂဟုတ်လို့ရှိရဲ့အဲ့လိုမျိုးတော့သူ့ကိုပျောက်သွားဖြောက်ပြလို့ရပါမလားဗျာနော်သိရပါမယ်ယောဂမှာတော့ဖြောက်ပြလိုက်လို့ရှိရင်ဥပမာလက်ပါလာတာကိုလက်ကကိုယ်ဝဲလေနော်မှန်ပါမှန်ပါအဲ့လက်ကိုဖြတ်ပြလိုက်တယ်လို့ဖြစ်သွားမှာပေါ့နော်မှန်ပါမှန်ပါအဲ့လိုပဲကိုယ်ဟာမဟုတ်တော့ဖြောက်ပြလို့ရတာဆိုတော့ဆရာဝန်တွေကဖြောက်ပြလိုက်တာပေါ့ဗျာနော်မှန်ပါမှန်ပါအခုလည်းညို့တို့ဖျားကနေပြီးတော့အေးမာနလည်းပဲဖြောင်းတာပဲဗျာနော်မာနလူလူမဟုတ်ဘူးဗျာနော်မာနကလည်းကံပေါ်ပါပဲယူရဲဟာပဲမဟုတ်လားမှန်ပါရှင်ဗျာအဲကိလေသာဆိုတာလည်းပဲတခါလေကိုယ်ကမဟုတ်တဲ့အတွက်ဟုတ်တော့ဒါလည်းပဲအဲဒီကိလေသာကနေပြီးတော့ကံကိုဖြစ်စေတာဆိုတဲ့အခါကျတော့အဲဒီကံကလည်းကိုယ်ကမဟုတ်တာကိုသိရတဲ့အခါကျတော့ဟုတ်နော်မှန်ပါရှင်။ဘောဇေအနတ္တပဲပေါ့နော်။မှန်ပါမှန်ပါ။အနတ္တလည်းဟုတ်တယ်။မာနမရှိတာလည်းဟုတ်တယ်။မာနမဟုတ်တာပေါ့ဗျာနော်
မှန်ပါမှန်ပါအဲမာနမဟုတ်တာဖြစ်တယ်လို့ငါဟာကိုယ့်ဟာမဟုတ်တာလဲဟုတ်တယ်ဟုတ်တော့လားနော်မှန်ပါအဲ့တော့အဲလောဘရဲ့မာနရဲ့ဒိဋ္ဌိရဲ့ပေါ့နော်မှန်ပါမှန်ပါလောဘရဲ့မာနရဲ့ဒိဋ္ဌိရဲ့ဟိုဖျောက်တာဟာအနတ္တလက္ခဏာသုတ်တာပဲမဟုတ်လားဗျာလောဘရဲ့မာနရဲ့ဒိဋ္ဌိဟုတ်တယ်မှန်ပါအဲပြောမစင်တော့အဲ့လောဘရဲ့မာနရဲ့ဒိဋ္ဌိရဲ့ဖျောက်တာကိုအဲအနတ္တလက္ခဏာသုတ်တာရဲ့မိဂုဏ်းသားမှာပြောတယ်ဗျာနော်ဩအမိဂုဏ်းသားမှာဗာပြောတယ်လဲလို့ဆိုတော့ဆရာလေးဗာပြောတာတော့ဟောနာလို့မိတ္တမမပါလားဟုတ်တယ်မိတ္တမမနေတော်ဟာမသမီးနမေတော်အတ္တတိဤဝမိတ္တယထာဘူတံတမပညာယတ္ထပံတထပံဆိုမှတ်ရပဲလို့ပြောတာနော်ဤဝမိတ္တယထာဘူတံတကယ်အလျော်တိုင်းအမှန်တိုင်းကိုတထပံသမ္မပညာယဟောသမ္မပညာနဲ့တထပံမှတ်ရမယ်လို့သူပြောတာနော်မှန်ပါမှန်ပါသူကတော့ကျွတ်တော့ကံနေကူတာလင်းအနိစ္စတို့ဒုက္ခတို့အနတ္တတို့သိရမှာဗျာနော်မှန်ပါမှန်ပါကံမဟုတ်တဲ့ဟာတွေကိုအနိစ္စတို့ဒုက္ခတို့အနတ္တတို့သိနေဖို့မဟုတ်ဘူးဗျာနော်မှန်ပါမှန်ပါเออกูอ่ะรออกุโลกอเนกทุกข์อนัตตาลูกอ่ะแล้วทีนเนาะล่ะเปียเนาะมาได้จ้ะเนาะสัมปัชชิญญะเออตังกูดาเลยตายะวิโยคกิเลสอ่ะเยสุดะดิกันตันเตยกูดาเลยอเนกทุกข์อนัตตาลูกเล่าออกมาบ่ล่ะเปียอ่ะมามามาเออโลอเนกทุกข์อนัตตาลูกเล่าได้อย่าแกมานะชีอยู่ยามบ่ล่ะเปียเสร็จไปตรงนี้นะได้เลยเลยပြောလို့ဖြစ်ပါမလားဗျာဖြစ်ပါအောင်ဖြစ်ပါဒါလောက်ထားတဲ့ကံဟာငါဟာပဲလို့လို့လို့ကောင်းပါမလားဗျာဖြစ်ကောင်းမယ်ဖြစ်ဒါလောက်ထားတဲ့ဟာကတကယ်ကိုငါရဲ့အမှန်တရားအနိတ္တရာရှိတဲ့ဟာပဲလို့ပြောလို့ကောင်းပါမလားဗျာမကောင်းပါဘူးဖြစ်ပါအဲကိုလောက်ထားတဲ့တံမြောက်အောင်ကိုလောက်ထားတဲ့ကံကိုကံကိုအကူဟာလို့လည်းမပတ်နဲ့ကိုလိုလည်းမပတ်နဲ့ဟုတ်တော့လားနော်အဲကိုရဲ့အတ္တလို့လည်းအနိတ္တရလို့လည်းမပတ်နဲ့လို့သူပြောတာဟုတ်ရတော့မှန်ပါမှန်ပါအဲ့လိုကံဒီကိုအကုသို့ကံပဲဖြစ်ဖြစ်ကာမကုသို့ကံပဲဖြစ်ဖြစ်ယူမကုသို့ကံဒီကံတွေပဲဖြစ်ဖြစ်ဒီကံ၄မျိုးလုံးဟာငါဟာဘူးဘလောက်ပဲငါအကုသို့လုံးလို့သူများဟာတွေခိုးလို့ရထားထားသူများလေးနာထားသူများတွေကိုကနေပြီးတော့ပေကံကူညီပြီးတော့ထားလို့ဘို့လို့သူကကိုယ့်လူဖြစ်တဲ့တခါအောက်တက်အောက်တက်ကျိုးပြီးကြလားတခါရထားထားဟုတ်တော့လားနော်မှန်ပါမှန်ပါယူမကုသကံဖြစ်တဲ့တခါလေဟာလူဆိုတာမရှိပါဘူးကွာရုပ်တွေပဲရှိတာပဲနဲ့ပတ်ထားထားမှန်ပါမှန်ပါအဲ့ကုသကံဖြစ်တဲ့ဟာရုပ်ဆိုတာလည်းဘာမှကိုမရှိပါဘူးလုံးဝမပြင်းကြီးပါပဲလို့ပတ်ထားထားတယ်။ဒါအာယိပကုသကံပဲမဟုတ်လားဗျာ။မှန်ပါမှန်ပါ။အဲ့ဒီအာယိပကုသကံ၊ယူပကုသကံ၊ကာမကုသကံ၊အကုသကံတွေဘယ်ကံဖြစ်ဖြစ်အဲ့ဒီဟာတွေဟာကိုလုံးတာမဟုတ်တဲ့အတွက်အနတ္တတွေ။မှန်ပါ။ကိုလုံးတာမဟုတ်တဲ့အနတ္တတွေလည်းမကပဲတဲ့။အဲ့ဒီကိုလုံးလို့ရတဲ့ဟာတွေကလည်းကိုဟာမဟုတ်တဲ့အတွက်ဟုတ်နော်။မှန်ပါအဲလောဘမရှိတာလေလောဘပထားပဲဟာလေဟုတ်လားနော်ဆန်ပါအဲအဲ့ဒီဟာလေကိုလှုပ်ထားတာမဟုတ်တဲ့အတွက်အဲ့ဓာရီဟိုကိုကနေပြီးတော့ငါကွာအဲ့လိုလှုပ်နိုင်တာကွာငါလှုပ်နိုင်တာကွာတဲ့အဲ့လိုမျိုးလေအဲ့ဒီကနေပေါ်မှာလှုပ်တဲ့ဟာကိုလည်းကိုကနေပြီးတော့ပထားပါမာနအဖြစ်နဲ့ပထားပါလေလို့သူတို့ဆိုတာပေါ့နော်ဆန်ပါအဲ့ဒီအနတ္တလက္ခဏာသုတ်တာမဆုံးခင်ဒါက6ကြောင်းလိုက်ကလေးတော့ပါပဲဗျာနော်မှန်ပါမှန်ပါဟောအဲ့ဒါပြောထားတာဗျာနော်ဟောအဲ့ဒါပြောပြီးတော့ဒီကုန်းအကြောင်းတော့3ကြောင်းတော့ပါကြတော့ဘာပြောလို့ဆိုတော့အေးတဲ့ဒီကံနေဖြစ်တဲ့ဟာတွေဟိုးတဲ့ကံနေဖြစ်တဲ့ခန္ဓာတွေဟိုပေါ့ဗျာနော်မှန်ပါမှန်ပါကံနေတိုင်းကလည်းခန္ဓာတွေရရုပ်တွေလည်းပါတယ်ဝေဒနာတွေညာတွေသင်္ခါရတွေဝိညာဉ်တွေလည်းပါတာပဲမဟုတ်လားဗျာမှန်ပါမှန်ပါအဲ့ဒါကိုကံဒီလို့မပြောဘဲနဲ့ရုပ်ဝိဒာတိကြတိခါရဝိညာဉ်နေလို့ဆိုရတာကတခုခုကိုတဲ့တော့မှန်ပါနေပြီးတော့ဟာယူလို့မရတော့ဘူးလို့သူသိတယ်ဆိုရဲတယ်နော်မှန်ပါ
ดูเยอะเรื่องยานี่พี่รอพยานเนี่ยเดี๋ยวดีเนี่ยดูเรื่องยานี่จ้าท่าเนี่ยดีบ่พี่น้อดีดีอ๋อไอ้การเนี่ยอยู่ลมยาหรอหูเนี่ยเยอะเดียวเวลาเดียวดีเนี่ยเดียวเด็กท่าเราเยอะเวียนเนี่ยการยุ่งเวลาเดียวเด็กท่าเราเวียนก็เยอะนะเนาะมามามาอะไรอยู่ลมยาหรอหูเนี่ยอยู่ลมยาหูเราสูงเสียงอะไรพี่ ยากาเลยมันพี่ดอกวัวเนี่ยพี่อะไรบ่เนาะเอ้ยยากาบ่พี่ดอกวัวเลยเนาะป้าพี่เลยอ๋อวิรากาพี่ตัวเร่บ่เนาะเอ้ยมันยากาพี่บีซี่วิโมดาสุดแล้วดูลุลละดาเปลือยเปล่าอย่างเนาะมันแล้วลุลละดาอะไรเดิมอะไรเดิมคุยเอาดาเปลือยเลยตัวแล้วพี่อันนี้วิโดนี่เขาชอบพี่เนี่ยอ๋อสงสารลิบพี่ตัวเร่เปล่าเนาะ มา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 เห็นเนาะนั่นแหละนั่นตัวใดมาส่งแกเลี้ยงข้าวเจ้าเราบ่อย่างเนาะมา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 เอ้ยอะไรกันเลี้ยงจีเลยหรือเชี่ยโอ้มาหน้าเบียเมลุสระฮะแต่แกเราด่าแม่มาอู้ฮาลุเนาะมามามาเอ้ยมาหน้าเบียเมลุนั่นตัดชัวเมลุสระด่าชัวมาอู้ฮาบ่เนาะแต่ไม่ได้ด่าไปชัวอู้เอาหรอกเนาะมามาแต่เช้าเลยเว้ อู้ว่าอู้เราเห็นยุคเชียร์ลูกเนี่ยอะไรสวาร์บยาถึงได้ดูคุยยาเดียสวาร์บยาอะมาเนาะเอ้ยเรากูรู้กูยาอะไรเอ้ยเราเอ้ยน้าเอลูมิลูยาท่าเร็กกาวกว่าลูเบียวเลยสุดเลยเรามาหน้ามหัศจรรย์เนาะมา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 วิโรเอ้าชิวทรีเนี่ยเชียร์เอ้าลิเฮ้ยว่ามามามา เขามาเว็บยาเขามาเว็บไอ้ใบอะไรเขมียอะไรมาเก่าเดินตาธนาเราลุ้นเชื่อในใจเราเนาะมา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 ดูว่าบ่ดูมันดีดูมีชีวิตลุ้นสุราที่เบี้ยวไปแบบนั้นพงศ์นี่เราไปเราคงมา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 ดีลุ้นเชื่อยาดีลุ้นเลยโอเคดีรอว่าดีรอตะคุกเล่าเดี๋ยวบ่เนาะนี่เป็นยาเล่าเดี๋ยวบ้านยาส่วนนี้ดูดีอะไรที่มาพิจารณาเขียนอะไรตุยอะไรตานยาเนี่ยชีวิตก็จะได้บ่ใช่ อะไรเด็กเก๋ไปเลยเก๋ยอะไรเขาเด็กเก๋ชิวอะไรเขาเด็กเขาเด็กเออตอนนั้นเด็กเก๋ชิวเก๋บ่เด็กเก๋ตอนนั้นเราไม่รู้จริงๆหรอกอ๋อนิ้วตาชิดาสุดเนี่ยนิ้วตาบ่มางานไล่ปีโดวันตาเช่นนี้ด่านเนี่ยเป็นตาปีโดตะคุเอลูมิวเจ้าเองน้องพี่ด่าบ่เนาะตอนนั้นเราไม่พิจารณาดูเอลูโย่พวกเราต้องมาเลย เออตอนเอล่าชิดตัวเองมานากับผู้ชิดตัวเองเมื่อรู้จิตตัวเราไม่มีเยอะกว่าเนาะเพราะฉะนั้นเออถ้าชิดยาเราชิดยาวะเนาะถ้าเป็นแม่เลยเอล่าบอกว่ามีคู่มีอยู่กว่าถ้าเป็นอยู่ควบคู่เอลูมิวปีเลตายชิดเด็กขาดยาเราโอ้โหว่าบอกงาหน้าเช่นยาเปลี่ยนหรือบอกงาสวยบอกเนาะโอเคงาลุงงาลุงในเนี่ยดูสวยอุตส่าห์เราเข้าใจถ้าเป็นแม่งาลุงในเนี่ยดูบอกมาตัวสวยเลย อุตส่าห์เอลูมิวบาลเลนเอลูมาเที่ยวเนาะดีดอสิเดมาเอลูตุยบีโรเส้นลาบายใช่ไหมเอลูมาเส้นลาบานเนี่ยเนาะอ๋องานลูกๆเป็นเนื้อสายอยู่เลยเนาะมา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 เอล่าขมยาเบียเนาะมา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 เอล่าโอ้เอลูมิวลูอ๋องาเป็นลูกสุริกุยาท่าท่าลูกสุริโต ไม่เอาไว้เนี่ยยาทาลูมีนอเลยบ่ฮู้บ่อย่างเนาะอ๋อมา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 แม่นลูลูยาทาเลยฮะกูยาทาละลูมีนาก็รอเอาไว้ลูกเยอะมาอย่างเนาะมาดามเอาผู้อะไรอ๋อมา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 ชีได้ลูกเลยเยอะมาบ่เนาะอ๋อมามาไอ้รามิวบ่มีผู้เมาบ่มีผู้อยู่ได้เลยสุดเลยตัวเราอายุบ่ายาวเด็ดตัวเรียบ่มีผู้ดูมีผู้อยู่ได้จ้าละอย่างเนาะ มามามาไอ้ว่าพามันใหญ่อยู่อย่างนอมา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 เอาผู้อะไรยาลีมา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 ไอ้ว่าพี่อาเดียเลยมาเอาผู้แบบนอมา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 เอ้าจะมาลูกลูกลูกพี่ทาร์บารูกับพี่อาเสียเสียวบุญยาทาร์สวาร์นอขมยาไม่ว่าสิมามามาเอาบุญยาทาร์สวาร์นอมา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 งานอะไรเสียวบุญยาวมันเต็มเลยเสีย ลูกอันนี้บีบกันละยกับยังกูในบาบาลาเนาะมามามา
ဒီယောဂဒီယောဂဟာဘယ်စီးနဲ့မှပျောက်တာလို့ဆိုတာဆရာဝပွဲရအောင်တင်ထားတဲ့လူကသာတတ်တာမဟုတ်လားမှန်ပါစီမှန်ပါဟောငါငါတင်ထားလို့တတ်ထားတာကြောင့်မလို့ဒါကိုပျောက်အောင်ကုနိုင်တဲ့သူဖြစ်တာပဲဟင်းတာဆိုတဲ့အခါကျမှားလို့လားဗျာမှားပါဘူးစီမှန်မမှားဘူးလို့ဆိုလို့ရှိရင်အဲ့ဒါမာနာလည်းမဟုတ်တဲ့အတွက်မှားတာလည်းမဟုတ်တဲ့အတွက်မပယ်ရဘူးလို့သူပြောရမှာပေါ့နော်ဟုတ်မှန်ပါရှင်အဲ့ဒါပယ်လိုက်ရင်တော့မှပဲသူဟာခြားတိခြားတာလူပဲဖြစ်သွားမှာပဲဘာမှမဟုတ်တဲ့လူဖြစ်သွားမယ်လို့ဆိုတာပေါ့ဗျာမှန်ပါမှန်ပါဟုတ်ပါတယ်ဗျာအဲ့တော့ဘာနာကိုသိရပဲဗျာတော့မှန်ပါမှန်ပါဒီလိုရှင်ဗျာတကြီးတော့ကြောက်ရတဲ့ကိစ္စတချို့နည်းနည်းရှင်ဗျာပြောပြမယ်ရှင်ဗျာခင်ပြောပါဘယ်လိုလဲဆိုတော့လေဟုတ်ကဲ့တစ်ခါလေးကြာရင်တကြီးတော့လူတွေလည်းအများကြီးကြုံတယ်ပေါ့နော်ကိုကတော့ကိုယ့်ကိုနှိမ့်နှိမ့်ချက်ချလေးနေရပေါ့ဟုတ်ကဲ့ဒီအခါကျတော့တချို့လူတွေကကိုယ့်ရဲ့အတိတ်အကြောင်းကိုလည်းမသိဘူးပေါ့နော်ဟုတ်ပါဘယ်လိုလူဆိုတာလည်းမသိဘူးပေါ့နော်အဲ့ခါကျရင်တချို့လူတွေကကိုယ်နှိမ့်ချတဲ့စကားမျိုးတွေနဲ့ဒါမျိုးတွေနဲ့ပြောလာတဲ့ဟာမျိုးရှိတယ်ပေါ့နော်ဟုတ်ကဲ့ဒီလိုအခါမျိုးရှိတဲ့ခါကျရင်တပြေတော့တွေးတယ်ပေါ့ဆိုတော့တို့မှလည်းကိုယ်ပါလဲဆိုတာကိုတို့တွေကိုယ့်ရဲ့အကြည့်ချင်းပေါ့ပြောရရင်ပါလဲဆိုတာအကြည့်ချင်းကိုပြောတာပေါ့ဟုတ်ကဲ့ကိုယ့်ရဲ့အကြည့်ချင်းတို့ကမသိတာလည်းဒါချင်းနေတာဘယ်သူကတော့ဖိနေမှာလဲအဲ့ဆိုတော့ကိုယ်ပါလုပ်ခဲ့တယ်ကိုယ်ပါလုပ်ဆိုတာဒါမျိုးကတော့ပြောတော့ပြောတင်တယ်လို့အခွင့်အခါဆိုင်ရင်ပေါ့နော်ဆိုတော့ပြောတင်တယ်အဲ့လိုမျိုးတော့တပြေတော့မြင်တဲ့ခါကြတော့တပြေတော့ကတော့အဲကိုယ့်ကိုကြောင်မသိသေးတဲ့လူဆိုရင်အဲဟိုပါလေအရေးမွားလောက်ပေါ့နော်ဟိုကိုယ်အញ្ញမ်းယူပြီးတော့ပြောတာမျိုးမဟုတ်ပဲနဲ့ဘာလုပ်ခဲ့ဘာလုပ်ခဲ့ဆိုရဲဟာလောက်အရေးမွားလောက်အဲ့လောက်ဆိုတပြေတော့ပြောတယ်ပေါ့နော်ဆိုတော့အဲအဲ့လိုဟာမျိုးကအဲအဲ့ဒါကြောင့်လေအဲ့ဒါကိုလည်းနည်းနည်းဟိုဟာဖြစ်နေပေါ့ပြောတင်လာမယ်ဆိုတော့တခါကျရင်မပြောရင်လည်းအဲ့ဒါအတွက်သူ့ကျူးတွေကလည်းဖြစ်နေရလဲရှိတယ်မပြောရင်ဆက်ကိုနဲ့ကြားရ feedback ခါလို့ဟာမျိုးကိုလည်းဟိုပါလေကိုနှိမ်ချပြောတဲ့ခါကျရင်ကိုလည်းမကြိုက်တဲ့ဟာမျိုးတွေစိတ်ထဲမှာလည်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေကလည်းရှိတဲ့ခါကျတော့တခါကျတချို့ဟာကြီးကအဲ့လိုမျိုးပြောတဲ့ခါကျတော့ဒါကြီးကငါကပြောတင်လားမပြောတင်လားအဲ့လိုမာနာပဲဖြစ်နေကြလားအဲ့လိုရမျိုးဒါပေမဲ့စဖတ်အပြန်တွေးလေဒါကြီးကလည်းတကယ်မှန်ပဲလေမှန်ပဲဆိုတော့အဲ့လိုမျိုးလည်းအဲ့လိုစိတ်ထဲမှာအဲ့လိုနည်းနည်းထွေပြားရဟာမျိုးလည်းဖြစ်တယ်ကြာမှန်ပါဟုတ်ဗျာတကယ်တော့တကယ်မှန်ဆိုတော့ကောကိုယူပြီးပြောနေတာမဟုတ်ပါဘူးဗျာအဲပြီးတိုက်တဲ့အနေထားရှိလို့ဘုလို့သူတိပြလေးကိုကိုအမှန်တိုင်းကိုကိုပြောတာဆိုတော့ပြောကိုပြောတိုက်ပါတယ်လို့ပြောမှာပါဗျာနော်မှန်ပါမှန်ပါပြောရင်တော့အတားကြီးလည်းမစားဖြစ်တော့မှာမဟုတ်ဘူးပြောတော့ဟုတ်တယ်ဟုတ်တယ်တကယ်တော့မှာပါဗျာနော်မှန်ပါမှန်ပါအဲကြောင့်ဘုလို့ဒါအော်တော့ဖြစ်ကွာနေတော့ပေးရမှာကိုလည်းသိပေးမပေးရမှာကိုလည်းသိဆိုတဲ့ဟာမျိုးလို့မသိပဲနဲ့ပေးရမှာကိုမသိပဲနဲ့မပေးရမှန်ဟာတွေကိုလည်းပေးခြင်းနေတာကြီးကိုသိတယ်လို့ဆိုတော့အဲ့ဒါတော့မှားတာပေါ့ဗျာနော်မှန်ပါမှန်ပါမှန်ပါမပေးရမှာကိုလည်းပဲသိပေးရမှာကိုလည်းသိမပေးရမှာကိုဆိုရင်တော့လည်းမပေးနဲ့ဗျာပြောလိုက်တာပေါ့နော်မှန်ပါမှန်ပါကဲသူတိကိုလိုတယ်လို့ဆိုတော့သူတိကိုမလိုဘူးဆိုတော့လည်းမပြောနဲ့ပေါ်တာဟုတ်တော့လားနော်မှန်ပါမှန်ပါအဲဒီကသူကဒါတိဖို့လိုနေပြီဆိုတော့အဲဒါဆိုတော့ပြောရမှာပေါ့နော်မှန်ပါမှန်ပါအဲလိုဖြစ်ပါတယ်ဗျအဲလိုဆိုတော့မားတော့လူတွေမားကြတယ်ဆိုတာတရားမသိလို့ပါတာပါဗျနော်မှန်ပါရှင်တရားတကယ်ဘုရားဟောထားတဲ့တရားအမှန်အတိုင်းတွေကိုအကုန်လုံးဖြောင်းဖြားဖြားသိနေပြီဆိုတော့လူကတော့ဘာမှကိုမူဆရာပင်ရကိုမရှိတော့တာပါလို့ပြောပါပါဗျာနော်မှန်ပါစီမှန်ပါဟုတ်ကဲ့မှန်ပါမှန်ပါအဲ့ဆိုရင်တော့လေဟိုဗါလဲကိုလုံးဆရာရှိတာကိုပြောဆရာရှိတာဟိုဒါဖြတ်ဖြတ်မှတ်မှတ်ပြောပါခိလေတာမပါပဲနဲ့ပြောပါတော့အဲ့လိုအဲ့လိုပဲပြောဘာခိလေတာစားပါဘာကိုလုံးလို့ဖြစ်တဲ့ဟာဆိုရင်တော့ဘာခိလေတာပါမှာကိုဟာပဲလေမှန်ပါမှန်ပါမှန်ပါကိုလေးမှာကိလေသာဆိုတာဒီလိုရှင်ဗျာဟိုပါပေါ့ကိုကိုအထင်ကြီးသွားရအောင်လို့ပါလို့ဒါမျိုးစိတ်မျိုးပပပဲနဲ့ပြောတာမျိုးရှင်ဗျာကိုအထင်ကြီးပဲလို့ဆိုတာကကိုမဟုတ်တဲ့ဟာကိုကိုကထည့်ထားတာဟိုအထင်ကြီးတယ်ခွာလေကိုဟုတ်တာကိုထည့်ထားတာအထင်ကြီးတော့မဟုတ်ပါဘူးညာတော့ဩမှန်ပါမှန်ပါခင်ဗျားရဲ့ရင်ပတ်ထဲမှာအသေးပါတယ်တော့မှန်ပါမှန်ပါ
သာအသေးရှိတဲ့လူကနဲ့ဒီလိုပြောရဆိုတော့ဒါပါထူးရနော်တကယ်မှန်ပါဘူးကိုရှိတာမို့လို့ရှိတယ်လို့ပြောလိုက်တာပဲဆိုတော့နော်မှန်ပါမယ်မှန်ပါစီအဲအဲ့ဒီလိုမျိုးလို့ကိုဟုတ်တာကိုကိုဟုတ်တာအကျိုးကိုပါအာဆွေးကြပါဆိုအာဦးပါတယ်ဆိုကမှဦးရှိရဲ့ငါမှနှလုံးရှိရဲ့အဲအဲ့ဒါကြီးပြောတာဆိုတော့ဆရာဝန်သူကြိုက်တော့ကြိုက်လို့ပဲနော်မှန်ပါမှန်ပါအော်သူဒီရှိတဲ့ဟာကိုသူတိပီပြောနေတာဟော။ဟောဒါငါမတိသေးဘူးလို့ထင်လို့ငါတိဖို့ပြောနေတာလို့ပဲဒီလိုပဲပြောပါပေါ့နော်။မှန်ပါမှန်ပါ။ကိုကြည့်တာပြောလို့ကတော့ဘာမှမဖြစ်ပါဘူးလို့ဒီလိုပြောပါမယ်နော်။မှန်ပါမှန်ပါ။ကိုရှိတာကိုတစ်ဖက်သူကရှိတယ်လို့သိအောင်ကတော့ဖြေပြောဖို့လိုတာပဲဗျာနော်။မှန်ပါမှန်ပါ။အဲကိုကိုကိုအသေးဘာမှမသိတဲ့လူအနေနဲ့ငါမှအသေးရှိတယ်လို့ပြောလိုက်တာမျိုးဆိုတော့ကြွားတယ်လို့တော့ဖြစ်ဖြစ်နေပါဖြစ်မယ်လို့လည်းပဲတကယ်တော့သူတိသွားတာပေါ့နော်မှန်ပါမှန်ပါမှန်ပါဟုတ်ပါတယ်ဗျဟုတ်ပါတယ်ဟုတ်တယ်နော်မှန်ပါမှန်ပါအဲအဲ့ဒါလို့ပါကိုတကယ်ကိုဖြစ်ထားတဲ့အရာစီဖြစ်ထားတဲ့အရာလို့ကိုပြောတာကတော့ဘာဘက်ကိုခက်ပါဘူးမှန်လဲမှန်ကလည်းပြောရမယ်နော်မှန်ပါမှန်ပါဒီကံကိုပဲကျွတ်တော့နေပြီးတော့အဲ့လိုဒါကိုကိုဖြစ်တယ်လို့ကိုလှုပ်ထားတယ်ဆိုတော့ကံဆိုလဲဆိုကြတော့လူမျိုးဆဲပလိုက်တယ်ဆိုငါဘသူ့ကိုဆဲပလိုက်တာလို့ဆိုတာမျိုးလို့ပြောတာတော့ဒါတော့ကံကိုကိုကနေပြီးတော့လူမျိုးကိုကြွားတာမဟုတ်ပါဗျာဟုတ်ပါရဲ့မှန်ပါရဲ့မှန်ပါဘူးရိုက်ပစ်ခဲ့တာဘသူ့ကိုတခါတည်းတတ်ပစ်ခဲ့တာဘသူ့နဲ့ကဘကိုပားထားတာပားပစ်လိုက်တာလို့အဲဒီလိုမျိုးလို့ကြွားပြောတာကြတော့ဒါတွေကဘာသာတွေပဲလူရမှန်ပါမှန်ပါဒုက္ခနေနဲ့စပြီးကြွားနေတာဟုတ်ရတော့။အော်မှန်ပါပဲ။ဒီကံတွေကလူလောက်တာလည်းမဟုတ်တော့။အော်မှန်ပါ။ကောင်းတဲ့ကံတွေပဲဖြစ်ဖြစ်ဆိုးတဲ့ကံတွေပဲဖြစ်ဖြစ်လူလောက်တာမဟုတ်တာကြီးတယ်ပဲဗျာတော့။မှန်ပါမှန်ပါ။လူလောက်တာမဟုတ်တာတွေကိုသူကနေပြီးတော့သူ့မှာအဲ့ဒါတွေရှိနေတယ်ဟုတ်နေတယ်လို့ထင်နေတယ်ဆိုရင်ဆိုကြပါစို့။သူကတည်းပဲဂေါတော်ပရိစိတ်တွေတာကအခောက်တက်တထောင်ရပြီဟာတဲ့။မှန်ပါမှန်ပါသူကြွားတယ်ဆိုတော့ရနော်မှန်ပါမှန်ပါအဲ့ဒါသူလောက်တာလည်းမဟုတ်ဘူးကိလေသာလောက်နေတာမဟုတ်လားမှန်ပါမှန်ပါကိလေသာလောက်နေတာဆိုတဲ့အခါကျတော့အဲ့ဒါကြီးကိုသူအပ်တည်ပြီးတော့အေတာမမအေတော်ဟာပသမီအေတော်မေအတ္တသူအတ္တလို့ထင်တာပဲမဟုတ်လားမှန်ပါမှန်ပါသူကိုပဲပฏิစိတ်တိုင်းတာနဲ့သူထင်ထားတာမဟုတ်လားမှန်ပါမှန်ပါตัวมุนบดีอบปองตะท่องใส่ท่าน่ะยะณีวีเนี่ยตู้ทินน่ะเนาะครับๆๆไอ้ลูกใส่ไหนตากว่างาเว้ยลูกอ่ะแหละตัวทินน่ะบ่ฮู้ล่ะเปียครับๆๆอ๋อเอ้อน่ะก็ไอ้ตาบ้าๆไอ้ต้องอ่ะมันตะมีไอ้ต้องไม่อัตตาหลุดน่ะเว้ยเปียเนาะครับๆๆเฮ้ไอ้ลูกกังกูไม่ลุบมิบ่หลุบอ่ะแกไม่หุดาสิเนาะหลุบยาหุดออกล่ะเนาะครับๆๆအဲ့ဆိုရင်တော့ဟိုပါလေဒါကိလေသာကြောက်တာခံကြောက်တာတော့အဲ့ဟိုပါလေအဲ့အာကြီးမဟုတ်တဲ့ဟာဆိုရင်တော့စစ်ဖို့တော့လုံမယ်လို့ဟုတ်ပြီးတော့ပြန်ကြပါစေဆင်းမိပါရဲ့ရှင်ဟုတ်ပါတယ်ဗျာဟုတ်ပါတယ်များသောအားဖြင့်တော့လေကံလုတာနဲပါတယ်ဗျာနော်မှန်ပါမှန်ပါအဲ့ကိလေသာထားတယ်ဆိုတာလည်းနဲပါတယ်ဗျာနော်မှန်ပါမှန်ပါအဲ့ဝိဘကတော့ကံလုထားတာအတိုင်းကတော့ဖြစ်နေတာတော့အရှိပဲပေါ့နော်မှန်ပါမှန်ပါအဲ့တော့ကိလေသာမရှိရင်လည်းဝိဘကရှိနေကံမရှိလည်းပဲဝိဘကတော့ရှိနေဟုတ်တယ်လားနော်မှန်ပါမှန်ပါအဲ့လိုဆိုတော့ဝိဘရှိနေရင်လည်းကိလေသာဖြစ်ကြရနေကြုံရင်တော့ကိလေသာထဖြစ်ဟုတ်တော့မှန်ပါကိလေသာထဖြစ်ရင်လည်းပဲကိလေသာတွေဖြစ်နေမှာမဟုတ်ဘဲနဲ့ကံလည်းပဲတစ်ခါတည်းမျက်နှာပြက်သွားတာတို့လိုသုံးဖို့အတံပြက်သွားတာတို့လိုဟာမြက်သွားတာတို့လိုအခုဖြစ်နေမှာပဲမဟုတ်လားဗျာနော်ဖြစ်ပါရဲ့ဟေးအဲ့ဒီဟာတွေကိုပဲအဲ့ဒါတွေကိုငါလို့မလုပ်ရဘူးဒါပဲเนาะငါဟာလည်းမဟုတ်ဘူးအဲ့ဒါအရောဖြင့်ငါရဲ့အနစ်သာရလို့လည်းမလုပ်ရဘူးရာเนาะမှန်ပါမှန်ပါအနစ်သာရလို့ကလည်းလုပ်တာဗျလူတွေကလေမှန်ပါမှန်ပါဟုတ်ပါဟုတ်ကဲ့မဟုတ်တာကိုအနစ်သာရလို့လုပ်ပြီလို့ဆိုရင်တော့သူတကယ်ကြတော့လည်းပဲအကြဆုံးတာပေါ့เนาะအဲ့ဒါဆိုရင်မဟုတ်တာကိုသွားပြီးတော့အနှစ်တရားလုံးမ
ဒါမာနာတို့ပါဒါမျိုးဖြစ်တယ်လို့ပြောရပါမယ်เนาะရှင်။ဘယ်မာနာတို့အတ္တတို့ဖြစ်တာဗျာเนาะ။မာနာတို့အတ္တတို့မှန်ပါ။ဒါတဏှာတို့မာနာတို့အတ္တတို့ပေါ့ဗျာเนาะ။မှန်ပါမှန်ပါ။ဟုတ်ပါတယ်ဗျာဟုတ်ပါတယ်လား။အဲ့ဒါလေးပဲခမသဘောပေါက်ပါတော့ဗျာเนาะ။မှန်ပါမှန်ပါဟိုဗါလဲတတိယတော့ဟိုဗါလဲဟိုဗါလဲအဲ့ဒါကိုတော့သဘောတော့ပေါက်ပါတယ်။တခုတော့တတိယတော့ဆက်ပြီးတော့ဟိုဗါလဲကျောက်ကျွာအားအများကြီးမဟုတ်ပါဘူးနည်းနည်းလေးပါဟုတ်ပါပါတကယ်တော့ဥပါဆိုကြပါလို့ခုနပြောရဥစ္စာနဲ့တော့ဆက်ပါတယ်ဒါပေမဲ့နည်းနည်းလေးဆက်သွားမှာဆိုလို့ဒီတော့နေချောက်ကျွာပါဟုတ်ဥပါဆိုရင်တပြည့်တော်ကဥပါသူ့ရတယ်လို့ပါလို့တပြည့်တော်ဒါတင်းကြရဲ့ပေါ့အရှင်ကြီးရဲ့ဟုတ်ကဲ့တင်းကြပြီးတော့လှမ်းမအကြောင်းကြရဲ့ပေါ့ဟုတ်ကဲ့အဲ့လိုအကြောင်းကြရဲ့အချိန်မှာဆိုရင်တပြည့်တော်ဝန်တာရဲ့ရှင်လေဒါရမှာပေါ့ဗျာဝန်တာစရာလောက်ထားတာကိုဝန်တာအဲ့ဒါမှတပြည့်တော့ဘလို့တွေးပြီလဲဆိုတော့အဲ့တော့တွေးမျိုးသားအာဒါကြီးကဟိုအဲ့လောက်အလောက်ကြီးဝန်တာနေလို့မဖြစ်ဘူးပေါ့နော်အဲ့လိုဝန်တာနေရင်အေးဝန်တာရဲ့ဥစ္စာကငါဆွဲပြီးတော့ငါမာနာကြီးဖြစ်လာလိမ့်ငယ်ဆိုတဲ့ဟာမျိုးအဲ့လိုမျိုးဖြစ်ပြီးတော့အဲ့ဒါကြီးကနည်းနည်းအရင်နည်းနည်းချုပ်တာကိုယ့်ကိုချုပ်ကျယ်တယ်ပေါ့အစ်ကိုရာတည့်ရလားဒါကြီးမဖြစ်တော့ဘူးမဖြစ်တော့ဖြစ်ရင်ငါပြီးသွားပြီကိုမာနာဟိုပတာနဲ့ငါနဲ့တွဲလိုက်ပြီးငါလုံနိုင်နေဆိုတဲ့ဥစ္စာကြီးကဟိုကဖြစ်သွားပြီးတော့မာနာကြီးတက်လာမယ်အဲ့လိုမျိုးဒီပြေတော့အဲ့လိုတွေးမိပြီးတော့အဲ့လိုမျိုးကြီးဟိုဘာလဲကိုကိုထိအရင်လိုက်ပေါ့ထိန်းချုပ်တယ်ပေါ့နော်ဟေးမထိရဘူးအဲ့ဒီဟာလေမှန်ပါမှန်ပါဘာလို့လဲတော့ခင်ဗျားတကယ်လှုပ်လို့တကယ်ဖြစ်သွားတယ်ဆိုတော့ဝါသားစရာပဲဗျာနော်မှန်ပါမှန်ပါဟုတ်ပါတော့ခင်ဗျတင်ချာတပုတ်အတွက်တည်းဆွာတော့ဗျာနော်မှန်ပါမှန်ပါတင်ချာလဲပိတ်ခတ်တဲ့တင်ချာဆိုတဲ့ခါကျအတော်ကြီးကိုတွေးနိုင်ခေါ်နိုင်မျှော်မြင်နိုင်နေမှာအဲ့ဒီတင်ချာတပုတ်ကပြီးလို့ရမယ်ဆွာတော့ဗျာဒီဝီတော့ခုဖြစ်မှာနော်အဲ့ဒါဆိုရင်ခင်ဗျဖြစ်သွားရင်ဝါပတာရတော့ပဲဟုတ်လားဝါစာတော့ရှင်ဗျာအေးဝါတာလဲဆိုသူများတူရလဲဟာခင်ဗျတော့ခါချီကျူးတယ်ဗျာဘာညာနဲ့ပြောရင်လဲခင်ဗျအဲ့ဒီဟာလဲဝါပတာရတော့ဟုတ်လားဝါတာရှင်ဗျာဝတ်တာပါဗျဝတ်တာလောက်တဲ့ဟာကိုတော့ဩသဘောပေါက်ပါလေပြုံးတာပါပဲတော့မှန်ပါမှန်ပါအကုန်လုံးတရားရတဲ့သူတွေလည်းပဲမရည်တတ်တဲ့သူမဟုတ်ဘူးမပြုံးတတ်တဲ့သူမဟုတ်ဘူးဝတ်ပတာတတ်တဲ့သူမဟုတ်ဘူးဆိုတယ်လို့ဆိုတော့ပါတော့မှန်ပါမှန်ပါဝတ်တာရတာမဟုတ်တဲ့ဟာရည်ရပါမဟုတ်တဲ့ဟာပြုံးအောင်မဟုတ်တဲ့ဟာကိုတော့လေတော့နေပြီးတော့ပြုံးရည်ဝတ်တာမလုပ်ဖို့ပါတော့မှန်ပါမှန်ပါဟုတ်ပါတယ်။အဲအဲ့ဒါကြောင့်လေဗုဒ္ဓကလည်းဥဒေကျူးညင်တာကြီးတိုင်းလေလုပ်တယ်เนาะ။ဟုတ်ပါ။အဲဟုတ်တယ်ဟုတ်တယ်။ဟိုဝန်ဝန်တာရဲ့တော်တော်ပေါ့နော်။ဟုတ်ပါတယ်ဗျာဟုတ်ပါတယ်เนาะ။အော်ဟုတ်ပါပြီ။ဒါရှိပြ။အဲတပြည့်တော်အဲ့ဒါဟိုပြောရရင်တော့ကိုကုတ်ကိုနှိမ့်သက်တဲ့သဘောတော်ရောက်နေတာပေါ့နော်။အဲတရားမသိသေးတရားအသိနည်းသေးလို့ရှိရဲ့အဲ့ဒါလိုပဲကိုကုတ်ကိုနှိမ့်ဆက်နှိမ့်ဆက်နေကြတာဗျာเนาะ။မမမမမဟိုပါကျုပ်တို့အမေဆိုရင်ဟင်းခတ်တဲ့အခါမှာဟင်းလေးနည်းနည်းဖိတ်သွားတယ်ဆိုရင်အနိအနတ္တအနတ္တတဲ့သူလူလုပ်တယ်ကတော့မမမမမေးခတ်တဲ့အခါမတော်တဆဖြစ်နေဟင်းကဖိတ်တော့မလို့လုပ်တယ်ဆိုရင်လည်းအနတ္တလို့မလုပ်ပါနဲ့နော်မမမမမမဒါကတော့အဲ့ဒါလည်းအနတ္တမဟုတ်ပါဘူးသူဖိတ်တာပါပဲနော်မမမမသူလက်ကမညီညွတ်လို့လားသူ့ခြေောက်ကမညီညွတ်လို့လားသူ့ကိုယ်ကမညီညွတ်လို့လားဖိတ်ကြသွားတာပေါ့နော်မှန်ပါမှန်ပါသူ့ရဲ့ခြေောက်ကလည်းပဲညီညွတ်တယ်သူ့ကိုယ်ကလည်းညီညွတ်တယ်သူ့လက်ကလည်းညီညွတ်တယ်ဆိုရင်ဒီနေ့အပြည့်ကြီးနဲ့ကြိုက်ထားတော့မဖိတ်ပါဘူးညာနော်ဟုတ်ပါရှင်ခမ်းပါခမ်းပါဒါတော့ဒါတကယ်ကြတော့ဟင်းဖိတ်တာကဒါဟုတ်တယ်မဖြစ်ပါဘူးညာနော်မှန်ပါမှန်ပါသူ့ကိလေသာကြောင့်ဖိတ်တာမဟုတ်ပါဘူးပေါ့နော်မှန်ပါမှန်ပါဒီသားကြောင့်ဒီတော့တော်တော်ရှင်းတော့ပါဘူးကိုသူမားနေရလဲကိုမြင်တော့ပါဘူးအဲ့ဒါကြောင့်လဲတတ်မြတ်ရှင်အောင်ရှင်ပြားဟိုဟိုဘာလဲပုံသက်ပြီးတော့ဟိုအမေးလျှောက်တာပါရှင်ပြားအေးအေးဒါပဲနော်ဒီလိုဆေးမှန်ပါမှန်ပါမှန်ပါရှင်